မြို့သားဒီမိုကရေစီဖွဲ့ချုပ်ရဲ့ဗဟိုညီလာခံဒုတိယမြောက်နေ့ဖြစ်တဲ့မတ်လ9ရက်နေ့မှာတော့ NDF ပါတီကနေကူးပြောင်းလို့တဲ့ပါတီဝင်ဟောင်း၄ယောက်ကိုပြန်လည်လက်မခံဖို့ဆုံးဖြတ်လိုက်ပါတယ်။ NDF ပါတီဝင်ဒေါက်တာတန်းဝင်ဦးကြည်မြင့်ဦးတင်အောင်နဲ့ဦးမြင့်သွင်းတို့၄ဦး NLD ပါတီဝင်အဖြစ်ပြန်လျှောက်ထားတာကိုကန့်ကွက်မဲ462မဲထောက်ခံမဲ319မဲတို့နဲ့ငင်းပယ်လိုက်တာဖြစ်ပါတယ်။ဟုတ်ခဏလေးဒီမဲ့တခုပြောပြရတယ်နေလို့တာဒီနေရာကျွန်တော်တို့အပြန်အလှန်ရင်ပွင့်ခိုင်းတဲ့နေရာမဟုတ်ပါဘူးဟုတ်တယ်ဟုတ်တယ်တော့အဲ့တော့ခုနပြောသလိုလုံတုံးလုံးနည်းနဲ့ညီလုံးတယ်ဆိုရင်လုံတုံးလုံးနည်းအရာပဲလုံသွားပါလုံမှုချင်းပြောတာကိုကျွန်တော်တို့လက်ခံပါလုံးလုံးနည်းကိုကျွန်တော်တို့နိုင်ငံရေးဆိုတာသိထားတာဘယ်သူလဲလူတွေကိုခက်ထုတ်ပြင်မယ်ခက်ထုတ်ပြင်မယ်ဆိုတဲ့ယူဆမျိုးမဟုတ်ပါဘူးစီစီလုံးလုံးနဲ့ညီညီနဲ့သွားမှာရောက်တယ်ဘာဖြစ်လဲညီလာခံဒုတိယနေ့မှာတော့အမျိုးသားဒီမိုကရေစီဖွဲ့ချုပ်ဗဟိုကော်မတီဝင်နောက်ထပ်50ကိုရွေးချယ်ခဲ့ပြီး30ကိုအရန်ဗဟိုကော်မတီဝင်အဖြစ်သတ်မှတ်ခဲ့ကြပါတယ်။ဗဟိုကော်မတီဝင်150ဦးရဲက15ဦးကိုဗဟိုအလုံးမှုဆောင်နောက်ထပ်5ဦးကိုအရန်ဗဟိုအလုံးမှုဆောင်ဖြစ်နေနောက်ဆုံးနေ့မှာရွေးချယ်ဖို့ရှိတယ်လို့ပြောဆိုပါတယ်။အရာပြည်နယ်ကပါတီဝင်တောင်းကျော်ရုပ်ကြီးနှုတ်ထွက်သွားတဲ့ကိစ္စနဲ့ပတ်သက်ပြီးတည်တည်ချာချာမသိရှိသေးတဲ့အကြောင်းဗဟိုညီလာခံကိုယ်စားလှယ်ဦးအောင်ကျိုင်ကပြောဆိုခဲ့ပါတယ်။ကျွန်တော်လည်းခုခဲ့ပြီးတော့တကယ်ကကြည့်ကြည့်ကြရမရဘူး။မရတော့ကျွန်တော်တို့ပြောရတယ်တရားပြည်နယ်ကတော့ကျွန်တော်တို့ကစီးရုံးမှာကျဲတာပါပဲ။ပြီးတော့လည်းခက်ခဲနေတိုင်းပြတ်တမ်းပြီးတော့ဘာရဲစီးရုံးရဲ့ပဲဖြစ်နေတယ်ပေါ့။ဘယ်ရင်ကြည့်နေတာတော့ဒီကားပြီးတော့ဆက်လာပြီးတော့ပြည်လာတာပေါ့။ဘာမှလည်းမလုပ်ဘူး။ဒီနေ့ကျွန်တော်ပြာနေတဲ့အတွက်နေတဲ့ပုံစံလေးကိုကျွန်တော်လည်းပဲအရင်ကပြောတာနဲ့ညီလာခံကိုယ်စားလှယ်၄ယောက်ကိုညီလာခံတက်ရောက်ခွင့်ရစဲလိုက်တဲ့အပေါ်ဝေဖန်မှုတွေရှိနေသလိုပါတီတွင်းသဘောထားကွဲလဲမှုတွေနေရာလူမှုတွေနဲ့ပတ်သက်ပြီးပါတီဥက္ကဋ္ဌကလည်းထောက်ပြပြောဆိုခဲ့ပါတယ်ဝင်နေလေအောင်နဲ့တုတ်ပဲနဲ့ပတ်သက်လို့ကျွန်တော်အမြင်ကတော့ကျွန်တော်ကတော့မထောက်ခံပါဘူးကျွန်တော်ကကံလို့ပါတယ်တုတ်ပဲတာနဲ့ပတ်သက်လို့ကံလို့ပါတယ်အမှန်မှာပြင်းတဲ့လူကိုပြင်ပြီးတော့မပြင်းတဲ့လူကိုပြင်ရပါဘူးเนาะပြင်းတဲ့ပြင်းလို့မရတဲ့လူကိုတော့ထားခဲ့ပါဘူးဒါပေမဲ့ပြင်းလို့ပြင်းလို့ရတဲ့လူကိုပြင်သွားမှာပါတီကမှပြုတ်ပွဲနိုင်စရာအကြောင်းလို့ဒီမိုကရေစီကတော့အကောင်းဆုံးလုပ်တာဒါပေမဲ့အဲ့လိုအုပ်စုပွဲမဟုတ်ဘူးပါတီကလုပ်တာကဘယ်လိုလဲမကြောက်ဘူးအဲ့ဒါကြောင့်မို့လို့ဟုတ်ကဲ့ပါဟန်တာတဲ့ကိုထုတ်လိုက်တာ